မင်္ဂလာပါအခုတစ်ခါသင်ခန်းစာတော့ Raspberry Pi ရဲ့ boot process ဖြစ်ပါတယ်အဲ့တော့ Raspberry Pi ရဲ့ boot process ကိုမပြောခင်မှာ Raspberry Pi မှာပါတဲ့ component လေးတွေကိုလေ့လာကြည့်အောင်နော်ဒီမှာတော့သူရဲ့ main CPU GPU ပါတဲ့ main chip ရှိပါတယ်သူကို Pogon BCM2711 ဒီ BCM နောက်က number ကတော့ Raspberry Pi version အလိုက်ပြောင်းလဲနိုင်ပါတယ် 1.5 GHz 64-bit quad-core Cortex A72 A ဆိုတာ application processor ပေါ့နော် A72 processor ကိုသုံးထားတဲ့ quad-core ပါเนาะဒါ BCM ကပြီးနောက်က number လေးတွေကဒါ port number ဖြစ်တယ်เนาะဒါလေးမှန်ဘူးနဲ့ချက်ချင်းတွေ့မယ်ဟောဒီကောင်ကတော့ DDR4 SD RAM ဖြစ်ပါတယ် RAM ပေါ့နော် 1GB 2GB 4GB ခုနောက်ပိုင်းဆိုရင် 8GB ထိရှိပါတယ်ဟောဒီကောင်ကတော့ gigabyte ethernet ပေါ့နော်ဒါ ethernet controller ဟောဒီကောင် ethernet controller ဟောဒီကောင်ကတော့ USB port နဲ့ဒါ USB controller ဟောဒီကောင်ကဒါ USB port တွေပေါ့နော်ဒါကတော့ video audio port တွေဖြစ်ပြီးတော့ဒီကောင်ကတော့ camera port ဖြစ်ပါတယ်ဒီကောင်ကတော့မိတ်ဆွေတို့တည်ပြီးတဲ့အတိုင်းပဲ HDMI port ဖြစ်ပြီးတော့ဟောဒီကောင်ကတော့ USB Type C power ပေးတဲ့ကောင်ဖြစ်ပါတယ်เนาะဒီသူ့ရဲ့အောက်မှာပါတဲ့ slot လေးကတော့ SD card အတွက် slot ဖြစ်ပါတယ်ဒီကောင်ကတော့display port ဖြစ်ပါเนาะဒီကောင်ကတော့ Wi-Fi module ဖြစ်ပြီးတော့ဒီကောင်ကတော့ general purpose pin ဖြစ်ပါတယ်အဲ့တော့ Raspberry Pi hardware ကိုကျွန်တော်တို့အကြမ်းမြင်ကြည့်ပြီးဆိုတော့ဒီမှာ CPU နဲ့ GPU တွဲပြီးပါတာကိုသိထားမယ်ပြီးတော့ power ဖွင့်လိုက်ပြီးတော့ boot စနှိုးတာနဲ့ Raspberry Pi ရဲ့ GPU ကစအလုပ်လုပ်ပါတယ်အဲ့ဒီအချိန်မှာ CPU တို့ RAM တို့ကအလုပ်မလုပ်သေးဘူးအဲ့တော့ Raspberry Pi ရဲ့ boot sequence ကဘယ်လိုလုပ်တယ်လဲဆိုရင် stage 1 stage 2ပြီးတော့ stage 3ဆိုပြီးအဆင့်3ဆင့်နဲ့လုပ်ပါတယ်ပြီးမှ stat.elf ကိုခေါ်ပြီးကနေကိုဆွဲတင်တာဖြစ်ပါတယ်အဲ့ဒီအဆင့်3ဆင့်မှာပထမဆုံးစလုပ်သွားတာက GPU ကစလုပ်သွားတာပေါ့နော်ဒီထဲမှာ GPU ရှိပါတယ်အဲ့တော့ stage 1မှာဘာတွေလုပ်တယ်လဲဆိုတော့လေ့လာကြည့်အောင် stage 1မှာ power စဖွင့်လိုက်တာနဲ့ GPU က on chip ROM ထဲက instruction တွေကိုစပြီးတော့လုပ်ပါတယ်check လုပ်တာပေါ့ဗျာ integrity check လုပ်လို့စစ်ဆေးတဲ့ကောင်ဖြစ်တာပေါ့သူကစစ်ဆေးပြီးတာနဲ့ဘာမှမလုပ်သူ့ရဲ့အလုပ်က second stage ကို CPU ရဲ့ L2 cache တွေကို copy ကူးထည့်လိုက်တယ်ဒါပဲအဲ့တော့ second stage ကဘာလဲ second stage ဒီbuko.bin ကိုပြောတာဖြစ်ပါတယ်เนาะဒါဒီ second stage ပါ second stage ဖြစ်တဲ့ buko.bin မှာဘာတွေရေးထားလဲဆိုတော့ SD-RAM ကိုဒီကောင်ကို enable လုပ်မယ် enable လုပ်ပြီးတာနဲ့ stage 3ကိုဆက်ပြီးတော့အလုပ်လုပ်စီပါတယ်เนาะဒီမှာတော့ stage 3ဒီဘာလဲဆိုတော့ loader.bin ပေါ့เนาะ loader.bin ကဘာလဲဆိုတော့ ELF file format ကိုသိရကောင်ဒါကြောင့် ELF file ကို memory ပေါ် load တင်ပေးပါတယ်အဲ့တော့ ELF အဆင့်ကိုရောက်ပြီဆိုရင်တော့ ELF ကဒါသူက stage 1 stage 2 stage 3ပြီးတော့เนาะ stat.elf control ရောက်သွားပြီပေါ့ stat.elf ဆိုတော့ဘာလုပ်လာလဲဆိုတော့ခါနဲ့ image ကိုဒီခါနဲ့ image ကို memory ပေါ်တင်ပြီးတယ်เนาะ memory တင်ပြီးတယ်ပြီးတော့သူကကျွန်တော်တို့ Raspberry Pi မှာပါတဲ့memory card ထဲမှာရှိတဲ့ config.txt တို့ cmd line.txt တို့เนาะ BCM နဲ့စတဲ့ဒီ device tree block file တွေကိုသူကဖတ်ပါတယ်เนาะအဲ့တော့ခါနေကို memory ပေါ်တင်ပြီးတဲ့အချိန်ကြာမှသာလျှင် CPU ကအလုပ်ကိုစလုပ်တာဖြစ်ပါတယ်เนาะခါနေကို run နဲ့ memory ပေါ်မှာရှိနေတဲ့ခါမဲ့ image ကို run နဲ့ခါနေ image ရဲ့ပထမဆုံး parent process ဖြစ်တဲ့ init ဆိုတဲ့ process ကို run ပါတယ်ဆိုတော့က Raspberry Pi နေသည်ခါနဲ့ image ကို load မလုပ်ရသေးတဲ့ GPU နဲ့ပဲ run နေဖြစ်ပါတယ်เนาะဒီပုံမှန်ဆိုရင်ပုံစံတစ်မျိုးနဲ့ထပ်ပြထားပါတယ် power on လိုက်တာနဲ့ဒီ ARM processor ရဲ့ GPU ကစပြီးတော့ on လာတာကိုပြထားတယ်ဒီချိန်မှာ CPU ဒီ off ထားမယ် run ကလည်း disable ဖြစ်နေတော့မယ်ပြီးရင် first stage boot loader ကို GPU က execute လုပ်ပါတယ်เนาะ first stage boot loader အဲ့တော့ first stage boot loader ကဘာလုပ်တယ်လဲဆိုတော့သူက SD card ထဲကSD card ထဲ second stage boot loader ကိုဖတ်ပြီးတော့ L2 cache ထဲကို
တင်လိုက်ပါတယ်เนาะ educate ချိန်ကိုတင်လိုက်တယ်အဲ့တော့ဒါဆိုရင် control ဒီ second stage bootloader စီရောက်သွားပြီ second stage bootloader အဆင့်ရောက်ပြီဆိုရင်သူက run ကို enable လုပ်တယ်ပြီးရင် third stage bootloader ကိုအဲ့ဒီ run ပေါ်တင်ပြီးတော့ run ပါမယ်အဲ့ခါဒါဆိုရင် control ဒီဘယ်သူလဲရောက်သွားပြီလဲဆိုတော့ third stage bootloader စီကိုရောက်သွားပြီအခါကျတော့ဒီကောင်ဒီပါလို့လဲဆိုတော့ stat.elf လို့ခေါ်တဲ့ GPU firmware ကိုဒီကောင် read လုပ်ပါတယ်အဲ့တော့ stat.elf ကို run နဲ့ဒီအဆင့်ကိုရောက်ပြီးဆိုမှ kernel image ကို memory ပေါ်ကူးတင်ပေးတာဖြစ်ပါတယ်အဲ့မှာ kernel ရဲ့ parameter တွေကိုဖတ်တယ် kernel parameter တို့ system configuration parameter တို့ဆိုတာတကယ်တော့ Raspberry Pi ရဲ့ boot partition နဲ့ config test တို့เนาะ cmd line test တို့အဲ့ဒီ file တွေကိုပြောတာဖြစ်ပါတယ် kernel ပေါ် memory ပေါ်ကူးတင်ပြီးတော့ဆိုမှ stat.elf ရဲ့အလုပ်ကပြီးဆုံးသွားပြီဖြစ်ပါတယ်เนาะဒါဆိုရင် kernel image က RAM ပေါ်ရောက်နေပြီဖြစ်တဲ့အတွက်ကြောင့် CPU က RAM ပေါ်မှာရှိတဲ့ kernel ရဲ့ instruction တစ်ချောင်းချင်းစီကို run ပြီးတော့သာပြီးအလုပ်လုပ်မယ်ပြီးတော့ memory initialize လုပ်မယ်အကုန်လုံးပေါ့နော်လိုတဲ့ hardware initialize လိုတဲ့ file system initialize စသဖြင့် initialize လုပ်ပြီးမှသူရဲ့ပထမဆုံး process ဖြစ်တဲ့ init process ကို run တာဖြစ်ပါတယ်နောက်ပိုင်းကျတော့loader.bin ဆိုတဲ့ကောင်ကိုမသုံးမနဲ့bootcode.bin ကနေပြီးတော့ stat.elf ကို တိုက်ရိုက် load လုပ်တယ်လို့2014လောက်မှာ comment လုပ်ထားတယ်เนาะ firmware version တွေရသိရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ပြောတဲ့ bootcode.bin တို့ stat.elf တို့ kernel image တို့ cmd line text တို့ဆိုတာဘယ်မှာလဲလို့ဆိုလို့ရှိရင် Raspberry Pi image ကို SD card ထဲကိုဘန်းထည့်လိုက်တဲ့ကသူမှာ partition 2မျိုးရှိပါတယ်ပထမ partition ဒီ boot ဖြစ်ပြီးတော့ဒုတိယ partition ဒီ root file system ဖြစ်ပါတယ်ဒီမှာကျွန်တော်တို့ပြောတဲ့ bootcode.bin မှာပြီးတော့ဒီမှာ stat.elf ပါเนาะသူကသုံးတဲ့ parameter တွေက config.test file တို့နော်ဒီမှာ kernel image တို့ဖြစ်ပါတယ်ဒါမှဆိုရင်BCM 2711เนาะစသဖြင့် device 3 block တွေရှိပါတယ်เนาะဒီမှာ BCM 2708เนาะအဲ့တော့ Raspberry Pi version မတူလို့ရှိရင်သက်ဆိုင်ရာ chip name တွေလည်းကွဲတော့မှာဖြစ်ပါတယ်အဲ့လို boot partition မှာတော့ကြည့်လို့ရှိရင် device 3 file တွေရောเนาะကျွန်တော်တို့ပြောနေတဲ့ file တွေအကုန်လုံးကိုတွေ့မှာဖြစ်ပါတယ်အဲ့တော့ဒါက bootcode.bin ကိုကျွန်တော်တို့ grab နဲ့ဆွဲထုတ်ကြည့်တာပေါ့နော် stat.elf ကိုကျွန်တော်တို့တွေ့တယ်ဒါဘာအဓိပ္ပာယ်လဲဆိုတော့ဒီမှာ bootcode.bin က stat.elf ကိုတိုက်ရိုက်လုပ်တင်ပေးတာကိုပြောတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ stat.elf ကိုလည်းကျွန်တော်တို့ string command နဲ့ grab သုံးပြီးတော့ဆွဲထုတ်ကြည့်မယ်ဆိုရင် kernel image ဆိုတာတွေ့မယ်နောက်တော့ cmd line test တို့config.test file တို့เนาะဒီမှာ device 3 block တို့ကိုဆွဲတင်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဟာ Raspberry Pi 4ရဲ့ boot process ဖြစ်ပြီးတော့ Backbone plug ရဲ့ boot process ကိုတော့နောက် video တစ်ခုမှကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်